မင်္ဂလာပါရှင်မြန်မာစံွေတံပိုးကြဆင်လာတာကြောင့်တေယုံမြန်မာငွေလဲတုံကမောက်ကမဖြစ်ပြီးနေဆက်ဒေတာတွေမှာစာတုံးတူတွေရောဂုံတွေတွေပါအခက်တွင်နေရပါတယ်အန်ဒီအစိုးရလက်ထက်ကရခိုင်ပြည်နယ်အတွင်းစစ်အာဏာရှင်စန့်ကျင်ရေးစနားပြခဲ့ကြတဲ့ရခိုင်တပ်ကူကြောင်းတားလေးယောက်ကိုစစ်တင်ပါလာ16ရက်နေ့ကစစ်တွေခိုင်ရန်တရားရုံးကထောင်ဒဏ်နဲ့6လစီအမိန့်ချလိုက်ပါတယ် ကင်းဒီဒေတာကဒုက္ခတွေတွေအတွက်ထောက်ပံ့မှုတွေနှဲလာတာကြောင့်စေဝါနဲ့စာဝတ်နေရေးအခက်ကြုံနေကြရပါတယ်အာဏာသိမ်းမှုအပြီးခုနှစ်လအတွင်းမြန်မာငွေဈေးအစမတန်ကျဆင်းမှုကြောင့်မြန်မာတရုတ်နယ်ဆက်ကဲငိုထိန်းချုပ်နယ်မြေတွေထဲကတရုတ်မြန်မာငွေလဲနှုန်းတွေမြင့်တက်လာပြီးဝယ်ယူစားတုံးတူတွေနဲ့ကုန်တွေတွေကြားအခက်အခဲဖြစ်နေတယ်လို့လိုင်စာဒေတာခန့်တွေကပြောပါတယ် စာနာသိမ်းပြီးနောက်မတ်လ9ရက်စပြီးမြန်မာတရုတ်နယ်ဆက်ကချင်ပြည်နယ်တခြားမှာမြန်မာကျပ်ငွေ1000ကိုတရုတ်ငွေ4ရွက်လောက်အထိရှိခဲ့ရာကနေစက်တင်ဘာလ3ရက်မှာတော့မြန်မာငွေ1000ကျပ်ကိုတရုတ်ငွေ3.3ယွမ်ကနေ3ယွမ်လောက်အထိရှိနေပြီလို့ကေအန်ကိုထိန်းချုပ်နယ်မြေလိုင်စာမျိုးကဒေတာခံတွေကပြောပါတယ် မြန်မာငွေဈေးကျဆင်းနေတာကြောင့်နေ့စဉ်စားဝတ်နေရတဲ့အတွက်ပိုခက်ခဲလာပြီးအသားတဲ့ငားတွေတွေကလည်းမြန်မာငွေနဲ့မရောင်းတော့ပဲတရုတ်ငွေနဲ့ပဲရောင်းတယ်လို့လိုင်စာမြို့ခံအမျိုးသမီးတယောက်ကပြောပါတယ်ဈေးတွေတွေကပေါက်ဈေးထက်ဒုတိယစိတ်ကြိုက်ပိုပြီးတွက်ယူနေတယ်လို့ဝယ်ယူစားတုံးသူတွေကပြောပါတယ်အခုငွေလဲလဲတော့မြင့်တက်မှုက အနှစ်20ဝန်းကျင်အတွင်းအမြင့်ဆုံးဖြစ်နေတယ်လို့ကေအိုဌာနချုပ်လိုင်စာမှာနှစ်20ဈေးရောင်းနေတဲ့ဈေးတက်တူကပြောပါတယ်မြန်မာတရုတ်နယ်ဆက်ငွေလဲလဲနှုန်းအသက်အကျမြန်ဆန်နေရာကြောင့်ဝယ်ယူစားတုံးတူတွေတင်မကပဲဈေးတက်တွေကလည်းအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့လိုင်စာမျိုးကဈေးတက်တွေကပြောပါတယ်ဒီလိုမျိုးငွေလဲလဲနှုန်းထားတွေမတည်ငြိမ်တာကြောင့် ရောင်းတူဝယ်တူအကြားတွေးကြုံနေရတဲ့ငွေပေးချေမှုအခက်အခဲတွေဖြေရှင်းနိုင်ဖို့ကချင်လွတ်လပ်ရေးအဖွဲ့ကင်အိုရဲ့လိုင်စာမျိုးတော်အုပ်ချုပ်ရေးအဖွဲ့စီပင်တာယာယုံကတာဝန်ရှိသူတွေနဲ့ဈေးတယ်တွေကစတင်ပါလ16ရက်နေ့မှာအစည်းအဝေးလုပ်ခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်စတင်ပါလ23ရက်နေ့မှာတော့တရုတ်မြန်မာနယ်ဆက်လိုင်စာမျိုးမှာတရုတ်ငွေတရင်ကိုမြန်မာငွေ950ကျပ်နှုန်းနဲ့လဲလှယ
Tare, Yakan the Gru, John Liago, Sidemala, Sacha Yenega, Sidwe Kayan, the young town and Nene, Chalazi, and main charm at Libare. Tongsaka Layare, John Dariaro, Yakan be John Damaka Pianjae Tawakan, Go John 90, Dropa Pianjae Tawakan, Go Udanai, Chop you Pinya, Ye Golega, Go Mia Sowine, Yakan John Damia Damaka, the Gon the Gruga, Go Gonto Nopjabare. Drugo, the Niba Law, Sitri Tama, Pansy Tainting Kabiri now, Sitimala Sachayane, Menapanga, Video Conversine, Sitri Kian, Dea Yoma, Yonto Kabi, Besima, Boma, Sakune, Tondan Chola, Nangano, a genu, Piesimu, Boma, Nadon Yanga, Kakwine, Tondan Nenesi, Chama light up Chibare. Kulo, town and nickway, a main chama layara and a better be, a you can't double sisin tarelo, a moonlight bass on your penny day, the yaludo shinny, ujo new mong up your barre. Town and chama canayare, down dariha, Natownese bine, auto bala, saco yeniga, and a de a soa letterma, ye can be net a dream, chipone day, lo quin ye chopa murigo, gangwa sentin, san up yake jabare. တကြောင်စစ်တွေမြို့နယ်ရဲတပ်ဖွဲ့မှုစွန်နိုင်ကတရလိုပြုလုပ်ပြီးနိုင်ငံတော်အကြီးညိုပြည့်စုံမှုဥပဒေပုံမှန်9000ကခွင့်နဲ့ဘေးစီမံဥပဒေပုံမှန် ရှမ်းပြည်တောင်ပိုင်းမိုင်းကန်မြို့နယ်ထဲမှာရှမ်းတိုင်းရင်းသားလက်နက်ကန်တစ်ဖက်တို့အကြားတိုက်ပွဲတွေပြင်းထန်နေတဲ့အတွက်ဟိုခဲကျေးပါအုပ်စုကဒေသခံပြည်သူ300ကျော်ဟာတပတ်တည်းမှာနေရနေရာကိုထွက်ပြေးတိမ်းရှောင်ခဲ့ကြရပါတယ်။ ရှမ်းပြည်တမတော်တောင်ပိုင်းအစီအစစ်အစစ်အင်းနဲ့ရှမ်းပြည်တမတော်မြောက်ပိုင်းအစစ်ပီဘီအစစ်အီတို့အကြားနပတ်နေပါခန့်ဖြစ်ပွားလာတဲ့တိုက်ပွဲတွေကြောင့်ဒေသခံတွေနေရပြန်ရေးမဖြစ်နိုင်တဲ့အပြင်ရောက်ရှိနေတဲ့နေရာမှာလည်းလုံခြုံမှုမရှိလို့တခြားနေရာတစ်ခုကိုထပ်ပြီးစစ်ရှောင်ခဲ့ရတယ်လို့သူတို့ကိုကူညီပေးနေတဲ့သူတွေကပြောပါတယ်။
Manga Mune Tega, Jiva, Sana Yualaga, Pituria, Sipi, Tesha, Nijaya Bare, Shambi Tomato, Tom by Asi SS in a Shambi Tomato, Mia by SSPV, SS Idoja, Shambi Net, Tom by Manga Mune, Dema Damagabe, Shambi Mia by Mashide, Jaume, Dibo, Number Two, Nankam, Asashide, Mune with Hemale, Taiwari, Majakana, Pinne, Dra, Pidure, Trapi, Niabi, Sham Miao, Sipi, Sham, Miasuga, Dine, Chanti, Ni. မပြန်နိုင်သေးပဲရှိနေပါတယ်။ကေအန်ယူကရင်အမျိုးသားအစည်းအရုံးရဲ့စက္ကုနှစ်ကြိမ်မြောက်ကွန်ဂရက်ကိုလက်တလောခိုးဘက်ကူးဆက်မှုဆက်လက်မြင့်မားနေစေဖြစ်တဲ့အတွက်မကျင်းပနိုင်သေးဘူးလို့တာဝန်ရှိသူတွေကပြောပါတယ်။တမတ်ချိန်နဲ့6လကျော်ကြာလာပြီဖြစ်တဲ့၄နှစ်တကြိမ်ကျင်းပတဲ့ ပြီးခဲ့တဲ့ဇွန်လမှာထပ်မံစီစဉ်ခဲ့ပေမဲ့လက်ရှိမှာကေအန်ယူရဲ့ခရိုင်မြို့နယ်အသီးသီးမှာခိုးဘက်ကူးဆက်မှုတွေဆက်လက်ဖြစ်ပွားနေဆဲဖြစ်တဲ့အတွက်ကျင်းပနိုင်ဖို့စောင့်ကြည့်နေရတယ်လို့ကွန်ကရက်ဖြစ်မြောက်ရေးကော်မတီဥက္ကဋ္ဌဗဒုစောစဲဘွယ်ကပြောပါတယ်။ ကွန်ဂရက်ကိုတယောက်လာမဲ့ခရိုင်အလိုက်ကိုယ်စားလှယ်တချို့ကလည်းကိုဗစ်ကူးစက်ခံရတာတွေရှိပြီးကိုဗစ်ကြောင့်တွားလာရေးအခက်အခဲရှိနေတဲ့အပေါ်ကျင်းပတွားနိုင်မဲ့အချိန်ကိုတော့အတိအကျပြောဆိုဖို့အခက်အခဲနေပြီးလာမဲ့နိုဝင်ဘာလထဲမှာကျင်းပနိုင်ဖို့မျှော်လင့်ထားတယ်လို့ဆိုပါတယ်။ လက်ရှိအချိန်မှာလဲစစ်အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့နိုင်ငံရဲ့အခက်အခဲတွေနဲ့ကေအန်ယူနယ်မြေထဲမှာတကြော့ပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားနေတယ်လို့လုံခြုံရေးအရဒေတာအတီတီကခေါင်းဆောင်တွေရဲ့တွားလာရေးကလည်းအခက်အခဲရှိနေတယ်လို့သိရပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ ကီနီပြည်နယ်ထဲကစစ်ပေးဆောင်စခန်းတွေမှာလိုအပ်နေတဲ့ဆေးဝါးနဲ့စားနပ်ရိက္ခါကိုလူတန်းတူနှဲပါလာတဲ့အတွက်အစားအစာနဲ့ဆေးဝါးတွေအရေးပေါ်လိုအပ်နေတယ်လို့စစ်ဆောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်။ ကီနီတပ်မတော်ကီအေကီနီအမျိုးသားများကောက်ွယ်ရေးတပ်ခေအန်ဒီအက်ပူးပေါင်းတပ်နဲ့စစ်ကောင်စီတပ်တို့နှင်းစဉ်တိုက်ပွဲဖြစ်ပွားနေတာကြောင့်စစ်ပေးဆောင်ပီတူတွေပုံမှန်များပြားလာပြီးဆေးဝါးနဲ့ရိက္ခာအရေးတကြီးလိုအပ်နေပါတယ်။နောက်တစ်ချက်ကဆန္ဒရိက္ခာဆန္ဒရိက္ခာပြည်လမ်းမှုတွေဖြစ်လာတယ်။အခုနောက်ပိုင်းကလူရှင်တွေမရှိတော့ဘူးပေါ့နော်။အဲ့တော့ဆေးဝါးတို့ဆန္ဒရိက္ခာတို့ဆ
ဒီကိစ္စကိုတော့ပြန်ရတော့မှခုလိုမျိုးပဲတည်းနဲ့ချစ်ချောက်ခါရပါတော့။အဲဒီကိစ္စကဘာလဲဆိုလို့ရှိရင်စေဝါရဆန္ဒရေးခါရပါတော့။ဒီဆရာဆရာမတွေပေါ့ဒီကျမကြီးတန်းဆရာကတမ်းမှုပိုင်းဆရာဆရာမလည်းလိုပါပေါ့။ စပေးရှောင်းစခန်းတွေမှာတက်ကြီးရွယ်အိုးနဲ့ကလေးတွေပုံများနေပြီးလိုအပ်တဲ့ဆေးဝါးရိတ်ခါမိုးကာတွေကိုလူတန်းတူမရှိတော့ဘူးလို့သိရပါတယ်။ဒီသတင်းကိုကနေဟောင်းပတိတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ ကိုဗစ်-19ရောဂါကူးစက်ခံထားရတဲ့ကင်းနီစစ်ပေးဆောင်တွေအတွက်ဆေးဝါးနဲ့တခြားလိုအပ်တဲ့အကူအညီတွေကိုနိုင်ငံတကာအကူအညီပေးရေးအဖွဲ့အစည်းတွေကနယ်စပ်ဖြတ်ကျော်အကူအညီတွေပေးဖို့ကင်းနီလူမှုအတွင်းအဖွဲ့များကွန်ရက်KCSN ကတောင်းဆိုလိုက်ပါတယ်။ကရင်နေပြည်နယ်ထဲကစစ်ပေးဆောင်တွေထဲမှာကိုဗစ်-19ရေပိုတိုးလာနေတာကြောင့်နိုင်ငံတကာကပဲနယ်စပ်ဖြတ်ကျော်ပြီးIDB တွေအတွက်ကူညီပေးဖို့လိုအ
ก็มีหลายเลยชีวะเรื่องจริงๆเนาะเดี๋ยวกูรู้ไม่ยอมเชื่อจริงๆที่เนี่ยแต่เพื่อนเล่นจริงๆเราอยากกินมั้งสิอันนี้ในงานต่างๆก็แบบไอเดียพี่เดียวแต่ดูกลุ่มยี่ใบยาเราไม่รู้ว่าชีวะเดี๋ยวจะสาดหรือเปล่าแต่ก็จริงๆเราอะไรก็คุยแต่จริงๆเราชีวะเรื่องรู้ไหมชีวะช่วยเราบ้างหรือว่าจริงๆเราอาชีอาชีอันนี้ก็คู่ด้วยจริงๆเราดิลิเมียเนี่ย ดีดีพี่เนี่ยลูเรพอสติพี่เนี่ยลูเรจะเอากูยี่กูยี่ในโอกาสเลยวะแล้วก็ดีดีพี่ด้วยเนี่ยมันเข้าไปในดองในงานกากูยี่เนี่ยลูเรก็ดีคอสโมลาเลยเพื่อกูเลยตัวที่พูดได้เลยวะ
ไตปวยเจ้าทั่วไปเต็งช่องนี่จ้าရတဲ့กินนี่สิเป้ช่องนี่แหละအဖက်ဖက်ကခက်ခဲမှုတွေရှိနေတဲ့အပြင်စစ်ပေးช่องတွေနေထိုင်ကြတဲ့နေရာတွေအထိကိုဗစ် 19 ดอกค่าจုံเนี่ยแหละโหลเปียวโหลยาบาได้โหเอ่ออดีตีละไตเบ็ดดีไอดีพีสกาโหลเปียวน่ะจ้ะတော့โหชีวากะကျွန်တော်တို့ရရွာတော့မြို့မှာလို့ပြောชีวากะလို့လုံးလုံးမရှိဘူးတော့ပြမအော်ပြပြတဲ့ရှင်းမှုဆံမအဲတော့တယ်လည်းလုံးလုံးမရှိတဲ့ခါကြတဲ့ဒါကျွန်တော်တို့အဒီစကာဒီမှာဖြည့်တဲ့ဟာကျွန်တော်တော်တော်လေးစိုးရရတဲ့အခြေအနေမှာရှိတယ် ပြီးခဲ့တဲ့အောက်ကလအတွင်းကစပြီးကင်းနီပြည်နယ်လွယ်ကော်မြို့နယ်အတွင်းကစစ်ပေးဆောင်စခန်းတွေမှာကိုဗစ် 19ကူးစက်ခံထားရသူတွေရှိခဲ့ရာအခုလက်ရှိဒီမိုးဆိုမြို့နယ်ထိဖို့ကလေးကျေးရွာအုပ်စုထဲကစစ်ပေးဆောင်စခန်းတွေမှာလည်းရောဂါကူးစက်ခံထားရသူတွေရှိနေပြီလို့ KCSN ကပြောပါတယ်ချီဖို့ကလေးဖက်မှာကျွန်တော်တို့ကလောလောဆယ်ကျွန်တော်ဒီကျူလို့ရသေးတာဒါ၄၅ရောက်ပဲပေါ့အရှင်တွေကတို့တချို့ဟ
ကျွန်တော်ကတော့ဒီကိုခေါ်သွားနိုင်တာတော့ရှိတယ်ပြောတယ်ဒါပေမဲ့ပြပြီးမှတက်တာမတက်တာကတော့လက်ရှိအချိန်မှာဟိုပြောလို့မရတဲ့ဟိုအကြီးကဟိုအာလကော်လိုနေလေးဖက်မှာဖြစ်တာရှိတယ်အခုတော့နည်းနည်းပြန်ရည်သွားပြီပေါ့နော်ဟိုနောက်တစ်ခုကျတော့ဟိုအတိအပြဖြစ်တာကျတော့ခဏကျွန်တော်ပြောလိုက်ဒီဖိုဂလိုဖက်မှာဒီမော့ဆိုဖက်မှာပေါ့ စစ်ပေးဆောင်တဲ့အတွက်ပြည်တွင်းကကူညီပေးနေတဲ့အဖွဲ့အစည်းတွေကနေမျိုးစုံနဲ့ကူညီပံ့ပိုးပေးနေပေမဲ့လည်းစစ်ကောင်စီတပ်ဖွဲ့တွေရဲ့ဟန်တာနောက်ရှက်မှုအမျိုးမျိုးကိုခံနေရတဲ့အတွက်နိုင်ငံတကာအကူအညီပေးရေးအဖွဲ့တွေအနေနဲ့နယ်စပ်ဖြတ်ကျော်အကူအညီတွေကိုအမြန်ဆုံးပေးဖို့လိုအပ်နေတယ်လို့ KCSN ကပြောပါတယ် အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။